ူလာရန်မြန်မာစာဖတ်စာတင်ယိုးညွှန်းတဲ့အစ်စ်ထဲမှာအမျိုးသားအနေနဲ့လွတ်လပ်ရေးနေအကြောင်းတွေမပါဝင်တော့ဘူးလို့သိရပါတယ်။ဒေါ်လေးလေးမွန်သတင်းပြပို့တာပါခင်ဗျာ2014-2015 ခုပညာသင်နှစ်ကစပြီးသူငယ်ရန်းကနေစတုတ္တရန်မြန်မာစာတင်ယိုးညွှန်းတဲ့တွေကသင်ခန်းစာ28ပုဒ်ကို short ချလိုက်ရာအဓိကကျတဲ့လွတ်လပ်ရေးနေ့နဲ့အမျိုးသားနေ့သင်ခန်းစာတွေပါသင်ကြားတော့မှာမဟုတ်ပါဘူးလွတ်လပ်ရေးနေ့ဆိုတဲ့ဒီနှစ်ဖြစ်တဲ့အထဲမှာပါသွားတယ်ပေါ့မတင်ကြတော့တဲ့လွတ်လပ်ရေးနေ့အကြောင်းကဒုတိယရန်မြန်မာစာဖတ်စာဦးထဲကပါနောက်ထပ်မတင်ကြတော့တဲ့သင်ခန်းစာကတော့တတိယရန်မှာပါဝင်တဲ့အမျိုးသားနေ့အကြောင်းဖြစ်ပါတယ်လွတ်လပ်ရေးနေ့နဲ့အမျိုးသားနေ့တွေကသင်ကြားသင့်တဲ့သင်ခန်းစာတွေဖြစ်ပြီးမူလရန်ကလေးဘဝတွေကလွတ်လပ်ရေးတံမိုးထားတတ်ဖို့အလေးထားတတ်ဖို့နဲ့ကိုယ်သမိုင်းကိုသိဖို့ဆိုတဲ့အသိစိတ်ဓာတ်တွေကလေးဘဝတွေကပါသွားဖို့လိုတယ်လို့စာရေးဆရာကြီးတက္ကသိုလ်ဖုံးနိုင်ရဲ့သားတူဖြစ်တဲ့သမိုင်းသူတေသည်ဦးဖုံးတင်ကျော်ကပြောပြထားပါတယ်မြေပြောင်းအောင်တောင်ပေါ်နော်မြန်မာနိုင်ငံသားကလေးတွေတိုင်းနာကလေးတွေဖြစ်နေတယ်အဲ့တော့ဒီကလေးတွေကဒီကိုယ်နိုင်ငံရဲ့အခြေခံအဲ့တော့လွတ်လပ်ရေးနေဆိုတာဟိုခါလဲအရန်အရေးကြီးတယ်နောက်တစ်ခါအမျိုးသားနေကလည်းဒီမြန်မာနိုင်ငံလွတ်လပ်ရေးတမိုင်းဝင်အလွန်အရေးကြီးတဲ့နေ့တစ်နေ့ဒီမူလာတန်းမှာခလီနားလေတဲ့စကလုံးအတုံးအနှုံးအရေးအသားမျိုးနဲ့ခလီဘွားမှာတည်းကရင်ထဲမှာဆွဲသွားအောင်တင်ပေးဖို့လိုပါတယ်ဘလို့ခင်မမီခဲလို့เนาะဘလို့ချုံရက်တွေရှိခဲလို့ဒီသူများကျွန်နိုင်ငံဖြစ်ခဲ့ရတယ်လွတ်လပ်ရေးပြန်ရဖို့အတွက်ဘလောက်ဟိုတွေးတွေချွေးတွေမျက်ရည်တွေတောင်းရင်းနှီးခဲ့ရတယ်ဆိုတာတွေတို့တို့တိထားဖို့လိုတယ်ဒီလိုမူလာထဲမှာမတင်ကြခဲ့ရင်အလဲထဲမှာပြန်လဲထည့်သွင်းတင်ကြဖို့လိုတယ်လို့လည်းဆိုပါတယ်ဒါအပြင်အထက်တန်းမှာတော့အသိပံဘာသာရဲယူတဲ့ចောင်းသားចောင်းသူတွေရှိလာမှာဖြစ်တဲ့အပြင်တမိုင်းចောင်းကိုတိခွင့်ရှိတော့မှာမဟုတ်တဲ့အတွက်ဟာကွက်တကွက်ဖြစ်ပြီးစိတ်မကောင်းစရာဖြစ်ကြောင်းဆက်လက်ပြောပြခဲ့ပါတယ်တို့တန်းနှစ်တန်းမှမတင်ရဘူးဆိုရင်တို့ကတသက်လုံးခုတ်တိပတ်တိတိစရာမရှိတော့ဘူးအများစုကလည်းကလေးဘွားမှာပဲဟိုကြောက်တက်နေကြတယ်ဒီနှစ်တန်းအထိပဲအများစုတော့တက်ကြပြီ3တန်း4တန်းဆိုရင်ဟိုတင်ပေါ့3ဘုံ2ဘုံကြော်ကြော်လောက်ကကြောက်ဆက်မတက်နိုင်ပဲထွက်သွားကြတယ်2014-2015မူလာရန်တင်ကြားမှုတင်ယိုးရှော့ချခဲ့ရမှာသူငယ်ရန်မြန်မာစာဖတ်စာတွေက3ဘုံပထမရန်ဖတ်စာတွေက10ပုဒ်ပါဝင်ပါတယ်ဒီပထမရန်10ပုဒ်ရှော့ချတဲ့အထဲမှာလည်းနိုင်ငံတော်သတင်းပါဝင်ပါတယ်တတိယရန်မြန်မာစာဖတ်စာမှာတော့4ဘုံနဲ့စတုတ္ထရန်မှာတော့5ဘုံပါဝင်ပါတယ်စတုတ္ထရန်မှာတင်ကြားခြင်းမရှိတော့တဲ့အကြောင်းအရာတွေထဲမှာလူမှုဝန်ထမ်းစိတ်အကြောင်းလက်ပေးလက်ယူတို့ရန်သူအကြောင်းတို့လည်းထုတ်ချလိုက်ပြီးဖြစ်ပါတယ်ကျွန်မလေးလေးမော်ပါ